စပတ်မိမိအစီအစဉ်ပါရှင်ဒီတစ်ပတ်အတွက်ဒီစီစဉ်ကနေပြီးဘသူတွေကိုမင်းမြန်းထားလဲဘလို့အကြောင်းအရာတွေပါဝင်မလဲဆိုတာတော့မင်းစီမသတင်းတောက်မက်ခန့်ရွှေကြီးကဆက်လက်တင်ဆက်မှာပါရှင်လာပါရှင်7 minute အစီအစဉ်ကကြိုဆိုပါတယ်ဒီတစ်ပတ်ဒီအစီအစဉ်မှာတွေ့ဆုံမြင်မြဲသူကတော့တင့်တင့် Travels and Tour Company Limited ရဲ့ Managing Director မတ်တင့်တင့်လွယ်ပဲဖြစ်ပါတယ်ရှင်အမမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့အမကြီးအခုထမောင်းဆုံးနေနေပေါ့နော်ဒီတင့်တင့်ဆိုတဲ့ Travels and Tour ဖြစ်လာခဲ့ပုံလေးဘူးနော်ထမောင်းဆုံးပြပြပေးပါအောင်ရှင်ဟုတ1996ပေါ့နော်1996မှာဆိုလို့ရှင်အမကဒီဓာတုဗေဒအဓိကနဲ့ပေါ့နော်ရန်ကုန်တက္ကသိုလ်နဲ့ကျောင်းပြီးရေကျောင်းပြီးတဲ့အချိန်မှာဆိုလို့ရှိရင်ဒီအမဝန်ထမ်းအလုပ်ပေါ့နော်အစိုးရဝန်ထမ်းအလုပ်ကိုအမဝါသနာမပါတဲ့အတွက်ပေါ့နော်အဲ့အချိန်မှာအမထပ်ပြီးတော့ဟိုကဂျမန်ဘာသာပေါ့နော်ဂျမန်ဘာသာအမ UFA မှာဟိုကစပြီးတော့တက်တယ်အဲ့လိုစတက်ပြီးတဲ့အချိန်မှာအမတို့ဒုတိယနှစ်လောက်ရောက်လာတဲ့အချိန်ပေါ့နော် 1996 physics မြန်မာရေးရနောက်ပိုင်းမှာဆိုလို့ရှိရင်နိုင်ငံခြားသားအဝင်မြန်မာနိုင်ငံအရမ်းများလာတယ်ဒါပေမဲ့အဲ့ဒီအချိန်မှာ English ဘာသာအလဲညွန်နေများပြီးဂျမန်ဘာသာအလဲညွန်တော့တော်တော်လေးရှားပါတယ်ပေါ့နော်အဲ့ဒီအချိန်မှာအမတို့ကျောင်းဝလူတွေကို offer လာတယ်အဲ့လိုမျိုးအလဲညွန်အနေနဲ့လုပ်ဖို့ပေါ့နော်အဲ့ဒီအချိန်မှာ guideline စင်တွေဘာတွေရရှိဖို့ပါဖို့ရတယ်လွယ်တယ်ပေါ့နော်အဲ့ဒီအချိန်မှာအမကဂျမန်ဘာသာအလဲညွန်အနေနဲ့အမ Swiss company ပေါ့နော် Swiss organize လုပ်တဲ့ company တခု Asian Trade ဆိုတဲ့ company တခုမှာအမဂျမန်အလဲညွန်အနေနဲ့အမဒီအလုပ်ကိုရတယ်ပြီးတော့ तू ကလည်းအဲ့ဒီအချိန်မှာဆိုလို့ရှိရင် तू က permanent guide အနေနဲ့ကတော့အလုပ်ကဟိုကဒီတော်တော်လေးရခဲ့တယ်ပေါ့နော်အလုပ်နေရာကောင်းတစ်ခုလို့ခေါ်ရမှာပေါ့နော်အဲ့အချိန်မှာအမကသူ့ကို permanent guide အနေနဲ့အလုပ်လုပ်တဲ့အခါမှာ1998လောက်ပေါ့နော်အဲ့အချိန်မှာဆိုလို့ရှိရင်အမတို့နိုင်ငံမှာဒီအချိန်မှာ airline ညောင်းနေရာကြတော့အရေအတွက်ကဟိုဘယ်လိုခေါ်မလဲသူ့ရဲ့ airline ညောင်း license အရဆိုလို့ရှိရင်လူအရေအတွက်သားများတယ်တကယ်လုံးနေ airline ညောင်းအရေအတွက်ကတော်တော်လေးနေတယ်ပေါ့နော်အဲ့မှာ2000ခုနှစ်နောက်ပိုင်းမှာဆိုလို့ရှိရင်အမတို့နိုင်ငံကိုဧည့်သည်တွေကတော်တော်လေးဝင်လာတယ်ဝင်လာတဲ့အခါကျတော့အမတို့တွေကဟိုရိုးရိုး individual မဟုတ်ဘဲနဲ့ group tour တွေကိုပါအမတို့ကဥဆောင်ပြီးတော့ခြံရတယ်ပေါ့နော်အဲ့ဒီနောက်ပိုင်းမှာမှအမကဒီဧည့်သည်တွေနဲ့တွားရင်းနဲ့10နှစ်ကျော်လာတဲ့အချိန်ကျတော့အမမှာဟိုဒီလမ်းကြောင်းနေနဲ့ပတ်သက်ပြီးတော့ခရီးသွားတဲ့လမ်းကြောင်းနေနဲ့ပတ်သက်ပြီးတော့အကုန်လုံးကိုလည်းသိရှိလာရဲ့ tourism ဘိုင်းဆိုင်ရာလိုအပ်ချက်ပြီးတော့ဧည့်သည်တွေအကြိုက်ပေါ့နော်ဧည့်သည်တွေအကြိုက်ဒီဧည့်သည်တွေကဘာကိုကြိုက်တယ်လဲကိုယ့်ရဲ့ဒီစီးပွားရေးဘိုင်းဆိုင်ရာမှာဆိုရင်ဘယ်နေရာမှာပေါ့နော်စားတောက်ဆိုင်ကြီးလုပ်လိုက်ရင်ဘယ်နေရာမှာဟိုတယ်လိုအပ်ချက်ရှိလဲဘယ်နေရာမှာစားတောက်ဆိုင်လိုအပ်ချက်ရှိလဲအမတို့ tourism နဲ့ဒီဟိုစားပတ်သက်တဲ့လက်မှုပညာလေးတွေပေါ့နော်အဲ့လိုလုပ်ငန်းလေးတွေတည်ထောင်နေတဲ့လေဆိုတဲ့ဒီအတွေးလေးတွေကတော့ဒါ guide လုပ်နေတဲ့တက်တန်းတစ်ယောက်မှကိုယ်စီမှာရှိနေတာပေါ့နော်ဒီနေရာမှာဒါလေးရှိလိုက်ရင်သိကောင်းမှာပဲဒီဆိုင်လေးဒီလိုလေးဖွင့်လိုက်ရင်သိကောင်းမှာဒီ hotel လေးကတော့ဒီလိုပုံစံနဲ့ဆိုရင်တော့ဧည့်သည်တွေဘလို့ကြိုက်လိုက်မလဲပေါ့နော်ဒါကတော့ကိုက guide တယောက်နေနဲ့တောင်းရင်းလာရင်လည်းလိုအပ်ချက်ကိုဧည့်သည်ဘက်ကလည်းပြောပြရဲကိုယ့်ဘက်ကလည်းသိလာရဲပေါ့နော်ဖြစ်ဖြစ်နေပဲအမတို့ဇယ်နှစ်ကျော်ကြာလာတဲ့အခါကျတော့အမကိုဧည့်သည်တွေကလည်းအကြံပြုတယ်ပေါ့နော်နင်ဒီလောက်ဘာသာစကားလည်းကျွမ်းကျင်တယ်ပြီးတော့ဟိုဘက်နိုင်ငံမှာလည်းအမတို့ဘယ်လိုခေါ်မလဲသူ့ရဲ့ဟိုဟာပေါ့ဘယ်လိုအသိမိတ်ဆွေတွေလည်းအရန်များလာတယ်ပေါ့နော် society တကူကကျေပြန့်လာတယ်အဲ့လိုမျိုးဖြစ်လာတယ်နောက်ပြီးတော့ဘယ်လိုခေါ်မလဲလုပ်ငန်းပိုင်းဆိုင်ရာမှာအမတို့ကကျွမ်းကျင်လာတဲ့အခါကျတော့ကိုတိုင်ကဟိုချက်ချင်းပေါ့နော်ဟိုဒီဧည့်သည်မင်း on the spotကိုက package တို့တစ်ခုလုံးစားဦးကိုတိုင်းကပြောနိုင်နေပေါ့နော်ခံမှန်းချေကုန်ကြစီကိုတော်မှာ guide တယောက်အနေနဲ့ဒါဆို total ဆိုဘလောက်လောက်ကျနိုင်လဲဆိုတော့ guide တယောက်အနေနဲ့ချက်ချင်း on the spot ပြောနိုင်လာတဲ့ခါကျတော့ဧည့်သည်ဘက်ကလည်းအကြံပြုတယ်နေရင်ပေါ့နော် entrepreneur ဘဝကိုကူပြောင်းမလာနဲ့အနေနဲ့လုပ်တင်ပြီး10နှစ်ကျော်သွားပြီဆိုတဲ့အချိန်မှာအမလည်းစဉ်းစားတယ်ပေါ့နော်ကိုကတကယ်လို့ guide တယောက်အနေနဲ့ပဲအမဒီအလုပ်ကိုဆက်လုပ်သွားမယ်ဆိုလို့ရှိရင်အမအနေနဲ့အနည်းဆုံးအမတစ်လမှာ3ချိန်လောက်ပဲအမတိုးလိုက်နိုင်မှာပေါ့နော်ကိုကတကယ်လို့တိုးကုန်ပြီတခုအမထောင်လိုက်ပြီဆိုလို့ရှိရင်အမတက်လာလုံးမှာတိုးတရအောင်လေအမလုံနိုင်တယ်အဓိကတော့ management ပဲပေါ့နော်အမရဲ့ဒီဧည့်သည်တွေပေါ့နော်အရင်ဧည့်သည်တွေရောကိုယ့်ရဲ့ခင်ရမင်ရမိတ်ဆွေတွေအကုန်လုံးပေါ့နိုင်ငံခြားလူတွေအကုန်လုံးအမကို support ပေးကြတယ်ပေါ့နော်အဲ့လိုမျိုးနှစ်တူတူလေးအတွင်းမှာပဲအမဧည့်သည်အများကြီးရခဲ့ပြီးတော့ဒီ company ရဲ့ဖြစ်ဖြစ်နဲ့တိုးတက်လာဟုတ်ကဲ့အမအနေနဲ့ဒီခီးသားလုပ်ငန်းတွေမှာလေရှေ့ဆက်ပြီးတော့ဘာတွေများချက်ထွင်လုပ်ခဲ့သွားမလို့ရှိမယ်ပါဒီအခုအမအနေနဲ့ကပေါ့နော်ခီးသားလုပ်ငန်းအမဟိုပထမအဦးဆုံးပေါ့နော်ဟိုအကြီးဆုံး resort တစ်ခုပေါ့နော် self plan တစ်ခုရှိတယ်အဲ့ဒီ plan ဆိုလို့ရှိရင်မြန်မာနိုင်ငံမှာပထမအဦးဆုံးဟို local နိုင်ငံသား2ယောက်စလုံးမှာဟိုဘလူးကွန်မအပန်းဖြေလို့ရတယ်ပေါ့နော် resort ကြီးတစ်ခုအမဒီအချံကုန်မျိုးနဲ့တိတ်မဝေးတဲ့နေရာတစ်ခုမှာဧက900ရှိတယ်ဧက900ရှိတဲ့ရွာတစ်ရွာအလုံးကိုအမ resort အကြီးဆောက်ဖို့စီစဉ်ထားတယ်ပေါ့နော်အမတို့နိုင်ငံမှာဆိုလို့ရှိရင်
local တွေကိုပဲဖြစ်ဖြစ်ဒီနိုင်ငံလားဒီနိုင်ငံမှာအလုပ်လုပ်တဲ့နိုင်ငံသားတွေပဲဖြစ်ဖြစ်ပေါ့နော် tourist တွေပဲဖြစ်ဖြစ်သူကဘယ်လိုခေါ်မလဲတစုတစည်းတဲမှာပေါ့နော်အပန်းဖြေလို့ရတဲ့နေရာပေါ့နော် relaxing area တခုဆိုတော့အမတို့နိုင်ငံမှာမရှိသေးဘူးပေါ့နော်အဲ့ကြတော့အမအဲ့ဒီ plan ကိုအမအခုစတင်ပြီးတော့ဆွဲနေပြီပေါ့နော်အဲ့ဒါကကြတော့အဲ့ဒါဆွဲမယ်ဆိုရင်အဲ့ဒီထဲမှာအမတို့ကဟိုက culture ဘိုင်းဆိုင်ရာတွေလည်းပါမယ်ပြီးလို့ရှိရင် hotel တွေပါမယ် weekend house တွေပါမယ်ပြီးတော့သူကချောင်းပေးမှာငမိုးရေချောင်းပေးမှာရှိတဲ့အတွက်ပေါ့နော်အမတို့ fishing တွေပါမယ်ပြီးတော့အဲ့ရေထဲမှာ canoe ride ပေါ့နော်အဲ့ဒါတွေပါမယ်အဲ့ဒါကိုလည်းအမတို့ဒီ local မှာလိုပဲစီးရင်ပြီးရောစီးဆိုပြီးတော့အဲ့လိုပုံစံမျိုးနဲ့အမမလုပ်ထားဘူးပေါ့နော်သူ river ထဲမှာကိုကပဲအမအဲ့လိုမျိုးပေါ့နော်အသက်ကြီးတဲ့လူတွေပါပဲပေါ့နော်အဲ့လိုမျိုး care လုပ်ထားတဲ့လူသူတို့တစ်ချိန်လုံး watch လုပ်နေတဲ့အဲ့လို season တွေအကုန်လုံးထည့်ထားတဲ့လူတွေ safe ဖြစ်အောင်ပေါ့နော်အဲ့ဒါတွေကိုလည်းအမတို့က management လုပ်မှမဟုတ်ခင်ねအမတို့ကဒီ resort ကြီးကိုအမတို့ကတည်ဆောက်ပြီးတော့နိုင်ငံတကာနေပြီးတော့ဒီမှာလာပြီးတော့အလုပ်လုပ်ဖို့အမတို့ကဟိုဘယ်လိုခေါ် invite လုပ်မှာပေါ့နော်သူတို့အနေနဲ့အမတို့စီမှာ long term ငှားလို့ရမယ်အဲ့လိုမျိုး for example Singapore မှာ Sentosa လို့ပေါ်နေမှာလေSingapore ကတော့အမတို့နိုင်ငံလို့ culture သိမရှိတဲ့အတွက်သူကဆိုလို့ရှိရင်ခင်မီတဲ့ modernize ဖြစ်တဲ့ဟာတွေပဲထည့်ထားတယ်အမတို့ကကြတော့culture wise ဆိုင်ရာလေးတွေလည်းထည့်ထားတယ်ပေါ့နော် entertainment တွေလည်းထည့်ထားတယ် tourist တွေအတွက်ဆိုလို့ရှိရင် traditional theater တွေပါအမတို့ရှိတယ်ပြီးလို့ရှိရင်လူငယ်ရောလူကြီးရောအဖိုးအိုအဖွားအိုတွေအစားအပန်းဖြေလို့ရတဲ့ age gap ပေါ့နော်အဲ့လိုမျိုးတကယ်လို့အဖိုးအိုလူကြီးတွေဆိုလို့ရှိရင်တို့ကအရင်လုံးကြီးဖြစ်တယ်လေအဲကြတော့တို့အနေနဲ့ကကြတော့တို့အိမ်ထဲမှာတပတ်လုံးကုန်နေရတာမျိုးမဟုတ်ပဲねပေါ့နော် weekend တွေပါတယ်မှာတိတ်မဝေးမနေကားလေးနဲ့ထွက်လာပြီးတော့တို့ချင်းချင်းပေါ့နော်ဟိုတွေ့ဆုံကြရတယ်တို့ရဲ့ဟိုဘယ်လိုခေါ်မလဲ life experience တွေပြန် share ကြရတယ် activities လေးတွေပါထည့်ထားပြီးတော့ age gap ရှိနေပြီးတော့ဟိုဘယ်လိုခေါ်မလဲ couple တွေပေါ့နော်ကလေးနဲ့တစ်ချိန်လုံးအိမ်ရှင်မတွေအချိန်ကုန်နေအောင်လို့အမတို့ဘယ်လိုခေါ်မလဲ child care လေးရှိမယ်ပေါ့နော်တို့ child care တစ်နေ့လုံးပို့ပြီးတို့ entertainment တွေပါတို့သွားလို့ရတယ်ညချမှာကလေးကိုပြန်ခေါ်ပြီးတော့ weekend house တွေမှာအိတ်တာတို့အဲ housing တွေမှာအိတ်တာ hotel တွေပါလို့ပေါ့နော်အဲ့လိုမျိုးအနားယူလို့ရအောင်အမတို့အိမ်မှာ theater တွေရှိမယ်ပြီးတော့စီးပွားရေးအတွက်ပေါ့ emporium ထားမယ်ပြီးလို့ရှိရင် conference room တွေထားမယ်ပြီးလို့ရှိရင်အဲ့ဒီမှာပဲအမတို့ဟိုဘယ်လိုခေါ်မလဲ small exhibition လေးတွေပေါ့နော်ကိုယ့်ရဲ့ project လေးတွေလာပြတာတို့ပါလို့အဲ့လိုမျိုးလေးအိမ်မှာရှိမယ်ပေါ့နော် business center လေးတွေလည်းထားထားမယ်ပေါ့နော်အဲ့ဒါကြီးကိုအမကဒါအမရဲ့အကြီးဆုံး project ပေါ့နော်အဲ့ project တစ်ခုအမထားထားရင်ပြီးတော့အမတို့အခုနောက်ပိုင်းဟိုဘယ်လိုခေါ်မလဲကချင်ဒေသနဲ့အမတို့ရှမ်းပြည်မြောက်ပိုင်းရှမ်းပြည်တောင်ပိုင်းပေါ့နော်ဒီရှမ်းပြည်ဒေသကြီးရဲ့နောက်ပြီးတော့မော်လမြိုင်မြန်မာနိုင်ငံအောက်ပိုင်းပေါ့နော်ဒီမော်လမြိုင်တို့ဘာလို့ပတ်မှာတန်လွင်မြေကျောင်းမှာပေါ့နော်ဘလုကခီးတဲ့တင်တင်ပေါ်ပြေးဆွေးတာတို့ဘာလို့အမအဲ့ဒါလေးကိုချက်ထွင်းလို့စဉ်းစားထားတယ်ပြီးတော့မြန်မာနိုင်ငံမှာအရင်လှပြီးတော့လူလုံးဝမသိသေးတဲ့ပေါ့နော် island တွေရှိတယ်လေဘေကျုံစုတို့ဘာလို့ပတ်မှာပေါ့နော်အဲ့ဒီဘက်တွေမှာရောပဲသို့မဟုတ်ကမ်းခြေတွေပေါ့နော်အဲ့နေရာတွေကိုအမတို့နိုင်ငံသားသားတွေနဲ့ပူးပေါင်းပြီးတော့ဟိုဘလုကမလေးဟိုကမ်းခြေအစ်တတီထုတ်ဖို့အစီအစဉ်လေးပိုင်းရှိတယ်ပေါ့နော်အမတို့အဲ့ဒါအကုန်လုံးအမတို့အနေနဲ့ဟိုတယ်နဲ့ဝန်ကြီးဟိုကဌာနနဲ့သူ့ရဲ့သက်ဆိုင်ရာဒီဝန်ကြီးဌာနတွေကိုအမတို့ proposal အနေနဲ့တင်ပြပြီးတော့အမတို့ဆက်လုပ်သွားဖို့အစီအစဉ်လေးအများကြီးရှိတယ်ဟုတ်ကဲ့မတင်တယ်လို့ရှင်အခုလိုအချိန်ပေးပြီးဖြေကြပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ပြောပါလိမ့်